ရှိပါအတန်ကြားတဲ့အခါစီးပွားဥစ္စာအဟုတ်မကြောင်မကျမ်းမာချမ်းသာပါလို့ဘေးရန်မဝိုင်းကြံနိုင်အောင်ဆောင်နိုင်မြောက်မှာခொနရဲ့သားသမီးများနဲ့နတ်လူပြမတက္ကရီကောစား